မင်္ဂလာညချမ်းပါရှင်။နေပြီးတော့မိုးလေဝသနဲ့ဇလာဝေဒညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်ဇန်နဝါရီလ24ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်တော်ရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များကတော့နေပြီးတော့မှ30ဒီဂရီဆက်ဆီယံ86ဒီဂရီဖာရန်ဟိုက်၊ရန်ကုန်မြို့မှာ34ဒီဂရီဆက်ဆီယံ93ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ29ဒီဂရီဆက်ဆီယံ84ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါလိမ့်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂြိုလ်တုမှာဖောက်အောင်ရရှိတဲ့ပုံအရမင်္ဂလာပင်လယ်ော်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာတိမ်တင်းတင်းဖြစ်တော်နေပြီ။ကပ်ပလီပင်လယ်ပြင်နဲ့ကျမ်းမင်္ဂလာပင်လယ်ော်တို့မှာတိမ်နှင်းငယ်ဖြစ်တော်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတိမ်တင်းတင်းမှာတိမ်ထူထပ်နေပြီ။ကျန်ဒေသတွေမှာတိမ်နှင်းငယ်ဖြစ်တော်နေပါတယ်။မင်္ဂလာပင်လယ်ော်ချိန်နေမှာမင်္ဂလာပင်လယ်ော်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာတိမ်တင်းတင်းဖြစ်ထွန်းနေပြီ။ကပ်ပလီပင်လယ်ပြင်နဲ့ကျမ်းမင်္ဂလာပင်လယ်ော်တို့မှာတိမ်နှင်းငယ်ဖြစ်ထွန်းနေပါလိမ့်။မြမပင်လယ်ပြင်မှာလိုင်းနှင်းငယ်မှာတင်းတင်းရှိပါမယ်။လိုင်းမြင်မှာမြမကန်ဦးရန်တလျှောက်နဲ့ကန့်လွန်ပင်လယ်ပြင်တို့မှာ၄ပေမှာ၆ပေကန်ရှိနိုင်ပါလိမ့်။မနက်ဖြန်မွန်တဲ့ချိန်ဒီခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်မှာနေရာနှံပြားစကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာစစ်စိမ့်နေ။ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးထချုံရွာပြီ။ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်တင်းတင်းဖြစ်တော့ကအေရတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအများအပြားတာယာပါမယ်။ဒီပြီးတော့နဲ့ညတော်ရီအတွက်မက်ဖြတ်မောတဲ့ချိန်ဒီမိုးလေဝသအချိန်နေခမှန်းချမအများအပြားတာယာပါမယ်အနှိမ့်ဆုံးမူချိန်မှာ14ဒီဂရီဆက်စီယံ59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ညတော်ရီအတွက်မက်ဖြတ်မောတဲ့ချိန်ဒီမိုးလေဝသအချိန်နေခမှန်းချမလည်းအများအပြားတာယာပါမယ်အနှိမ့်ဆုံးမူချိန်မှာ18ဒီဂရီဆက်စီယံ63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ညတော်ရီအတွက်မက်ဖြတ်မောတဲ့ချိန်ဒီမိုးလေဝသအချိန်နေခမှန်းချမတိမ်တင်းတင်းဖြစ်တော်မှာမယ်အနှိမ့်ဆုံးမူချိန်မှာ16ဒီဂရီဆက်စီယံ68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမှာနေရာကျဲကျဲမိုးထချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်